ာပူတန်းစင်နဲ့အဆင့်30မှာအစိမ်းရောင်ဘီတာတိုင်းကအရေးကြီးဆုံးပါ။ဒါကဘာကြီးလဲ။ရပ်ထပြေးပါပြီနော်။ကိုကိုစောထွန်းလွင်ဖြစ်ပါတယ်။ကိုစောထွန်းလွင်ပါခင်ဗျာ။ဟုတ်ကဲ့ကိုမျိုးကျော်စွာဖြစ်ပါတယ်ခင်ဗျာ။ဒီပြီးတော့ဦးရှင်မကိုမျိုးကျော်စွာကခံထူတော့ပါခင်ဗျာ။ PSEO brand နှမျိုးဖြစ်တဲ့ဒီ short 나이နဲ့ FS အမျိုးသားဝက် 나이ဝယ်ယူထားသူတွေအတွက်ကူပွန်တစ်ဆောင်စီရရှိတာဖြစ်ပြီးမှလအတွင်းမှာလူ 2,510 တဲက9ယောက်ကိုရွေးချယ်มาဖြစ်ပါတယ်။လေးတန်းကြောင်းသားဘဝကလေးကသူ့အမြဲဝတ်ဆင်တဲ့လက်ပတ် 나이 brand ဖြစ်တယ်လို့ဆိုတာသူအဆိုတော်ဆိုင်ဆိုင်ခန်းနိုင်က brand ambassador အဖြစ်ဝမ်းမြောက်ဝမ်းသာလက်ခံခဲ့ပါတယ်။ G-Shock 나이ရဲ့ Edifice 나이ရဲ့နှလုံးပေါ့နော်မော်ဒယ်နှမျိုးအတွက်ကျွန်တော်ဒီမြန်မာနိုင်ငံမှာ brand ambassador အဖြစ်ဆောင်ရွက်ပေးဖို့အတွက်ကံလန်းခဲ့ပါတယ်။အဲကျွန်တော်အနေနဲ့ကလည်းမူလကလေးက Casio ပရိသတ်ဖြစ်ပါတယ်။ Casio ပရိသတ်ဆိုတော့ကျွန်တော်တော်တော်ငယ်ငယ်ကလေးကဟိုလေးတန်းလောက်ကလေးကဟိုဒါဟိုဝတ်ဆင်ခဲ့တဲ့ brand ပေါ့နော်။ဆိုတော့အတွက်ကျွန်တော်အနေနဲ့ညင်းစရာမရှိဘူး။ဟိုဝမ်းမြောက်ဝမ်းသာနေကိုလက်ခံပေးခဲ့တာဖြစ်ပါတယ်။brand ambassador ဆိုင်ဆိုင်ခန်းနိုင်ကိုထည့်ပြတာကကစားမဲ့ဘသူတွေဖောက်မယ်ဆိုတာမသိပေမဲ့ဆိုင်ဆိုင်ပါတာကြောင့်တယောက်နဲ့တယောက်အချင်းချင်းရင်းနှီးမှုတွေရရှိသွားမှာမျှော်လင့်တယ်လို့မန်နီလာကဆိုပါတယ်ဒီ brand ambassador ဆိုင်ဆိုင်ခန်းနိုင်ကိုထည့်ပြရတဲ့အကြောင်းရင်းပေါ့နော်အဆမ်မာရီယာဟိုဘယ်နေရာပေါက်မယ်ဘသူကပေါက်မယ်ဆိုတာလည်းမသိကြတော့ခါလေကြာရင်တယောက်နဲ့တယောက်ဟိုရင်းနှီးဖို့ခက်ခဲတယ်အဲ့ဒါကြာလို့ရှိရင်သူတို့နဲ့အကုန်လုံးကတည်ပြီးသားရင်းနှီးပြီးသားအာ brand ambassador တယောက်လည်းပါတယ်ဆိုတဲ့အခါကျတော့ချက်ချင်းရင်းနှီးသွားမယ်လို့မတို့မျှော်လင့်တယ်ပေါ့နော်အဲ့ဒါနောက်တစ်ခုကကျတော့မတို့ကအဲဒါဆိုရင်9ယောက်ရဲ့အဲဒီ brand ambassador ဆို6ယောက်ပဲရှိရဆိုဘင်းစရာဖြစ်နေမှာဆိုရဲအဲ့တော့အမတို့ဒီ9 family chair ဦးအထိပ်သီးအဲရောင်းကိုစလဲ18ဦးရှိရအမတို့ဆီမှာအဲ18ဦးကိုလည်းအမဒီခီးစင်နဲ့အတူတူဟိုသွားမှာဆိုတဲ့အခါကျတော့ group ကတော့ group tour ပေါ့နော်ဖြစ်သွားမယ်ပေါ့အဲ့ခါကျရင်အမတို့ရဲ့ဒီနေ့ပွဲမှာ gantu တဲ့9ဦးပါမယ် brand ambassador ဆန်ဆိုင်ခန်းလိုက်ပါမယ်နောက်အမတို့ရဲ့ရောင်းကိုစလဲ18ဦးပေါ့နော်အဲ့ဒါဆိုရင်အမတို့က group tour ဆိုရင်ပြပြရှင်းရှင်းဖြစ်သွားမယ်လို့ထင်ပါတယ်ဟုတ်အခုသူတို့သွားမယ့်အချိန်ကလည်းဂျပန်မှာ Cherry Band တွေပွင့်တဲ့အချိန်မျိုးဖြစ်သလိုအင်မတန်ရာသီဥတုတာရတဲ့အချိန်မျိုးလည်းဖြစ်တယ်လို့ဆိုင်ဆိုင်ဆန်းလိုက်ကဆိုပါတယ်။ဟိုတူတူကိုကိုကတော့အပျော်ခီးသွားရမယ်ဆိုတာကိုဟိုကြိုက်တာပါပဲ။အခုသူတို့သွားမယ့်အချိန်ကလည်းဒါဟိုဂျပန်မှာ Cherry Band တွေပွင့်တဲ့အချိန်မျိုးဖြစ်တယ်။အင်မတန်ရာသီဥတုတာရတဲ့အချိန်မျိုးလည်းဖြစ်တယ်။ကျွန်တော်စီမှာလည်းဒါတကြံအပီးမှာဟိုကျွန်တော်ရဲ့ Birthday Show တွေပါပြီးတော့ကျွန်တော်ခနည်းနည်းလေးခဏတစ်ဖြုတ်အနားယူလို့ရတဲ့အချိန်လေးလည်းဖြစ်တယ်ဆိုတော့အားလုံးတိုက်ဆိုင်သွားတဲ့အချိန်မှာအဲကျွန်တော်ဒါဟိုပဲခုနလိုပါပဲဝမ်းမြောက်ဝမ်းသာပဲကျွန်တော်လက်ခံဖြစ်ခဲ့တာဖြစ်ပါတယ်။လာမယ့်ဧပြီလ1ရက်နေ့နဲ့2ရက်နေ့မှာတော့ G-Shock Summer Sale Program ကို Data Center မှာပြုလုပ်မှာဖြစ်ပါတယ်။